Lonely be the day. Zadi zadi di. Wa. Pretty than the delivery. Zadi zadi di. Wa pretty than the di. Naki na gondi maho. The chasa or the animal now do a chakri and a bedroom halabia. I in the general. Kina gondi. Na hodi maho. Rima Mauri Lerakama. Idi Ido, when I did the other three bali, my dear Baba, who Nalabia, who's a good in the autonomy, the tail of the Aisha Rababia. Gone any agent and are gone, a gone as the Tata Yanja and Aja de Duro, Diamond Jonah, a poor Yaro Majahu. Did I see that Roma Solo was a mabe? Pairing a drama bureau, Novaja bureau, and be like Goma, the Oja Luria, and Mabina Lupia, and Lulabia. The Bina was a mabe, a book Buria Tedia, Idi Ido, when I did the other three Badira, but Mamaru's not her Alemba, Gulabia. อะไรอย่างเนี่ยจีบีมาโมงเนาะเดี๋ยวรู้ไปแล้วยาวอยู่เนาะถ้าเพียงว่าจะปริวดนาบีรู้สิยังเปลี่ยวรู้ยังทีนี้ว่าจะปริวดนามีกุมมาส่งได้รู้เปล่าตัวมีท่ามาการอวันรู้เปลี่ยวไม่เปลี่ยนใครน่ารู้ส่วนยังพลากาเรน่าสุดจู่จู่เปลี่ยวไม่เปลี่ยนรู้แล้วเปล่าจู่จู่เปลี่ยวเต็มเพียรตัวอ่อนพลาบ่จะเนาะเปลี่ยนไม่เห็นรู้แล้วถ้าส่วนพลากาเรน่าพลาตัวแล้วเปล่าอันรู้เปล่ามันเนาะแต่เมื่อตัวเราเนี่ยอาเมียดิว ไอ้พลาวัจจ์เปลี่ยนไม่รู้มาหลับเปล่าไม่รู้ปุ๊บสาพลาวัจจ์พี่บอกแล้วเนี่ยรู้แล้วเปล่าอาจารย์ผมวัจจ์ปริวดนามาดีวัจจ์พี่ลาเร่เนี่ยปีแรกผมไม่รู้วัจจ์รู้พลาวัจจ์ก็ตรงจีการณ์วัจจ์ก็ดจีอย่าพลาวัจจ์ตัวเราอุตส่าห์บารสีกันมาวัจจ์คุยเนาะไอ้ขีนัดดาฮิบะส่งยังจังการณ์วัจจ์ตัวทวีเสียวัจจ์ดีพลาวัจจ์แล้วก็ข้าก็เลยไม่หลับเปล่าแต่ไอ้คนนี้ไม่ยอมละดูเรื่องนี้เนี่ยตัวอะไรอ่ะ สาวลีรู้จักอยู่กันเยอะเปล่าดูว่าถ้าเรียบยามาสิโรแต่เนี่ยเบียร์ดองสิโรให้เปลี่ยนตามงานบิดอยู่เนาะให้เปลี่ยนตามงานบิดอยู่นับว่าชอบนับว่าชอบก็รู้นี่เลยมาตีเจ้าชาดามรู้เจ้ามาเบียวอู้เจ้ามาเราเบียวยามเองเจ้ามาเบียวยามเลยเปล่านับว่าชอบกูอาบอตังวันนั้นน่ารู้เบียวเลยตังวันนั้นน่าสุราพ่วนกระทาสุราสูระกระทาเนี่ยตังวันนั้นเนี่ยตุลุเวรู้แล้วเปล่า บ่าวพูดน่ารู้สูรุ่งเช่นของเสียงอัตชากระทาเนกุพูดน่ะเวลาเนกุพูดน่ะได้ไม่รู้ดีรออาบอตินเนสีมาปะทาอุเลปุกุเลพูดมาเรื่องต้นไม้เรนอ่ะอัตชากระทาจิมโฮบ่าวปะทากระทาเลสีบาร์เออีกวันที่นิบาร์โตส่วนเนี่ยแต่นิบาร์ปุกุเปล่าเลยอะไรอันนี้ไม่รู้เลยล่ะเบียปุกุพูดน่ะปะทากระทาอัตชากระทาจิมโฮบ่าวเนาะเออรู้แล้วทว่าบ่าวจะมุ่งเบียอัตชากระทาส่วนเนี่ยอีกทีนึงไม่รู้ดูตัวจีบว่าอาบินเนกุพูดเช่นเดียวจีบว่าเนี่
Tilakan Bosa Apiso Samena Reason Econ Tilakan Bosa Apiso Samena Reason Econ Reason Econ Madu Bali Baronzero Kagu Wajama Pajibia Uzu Miwa Vivida Pisaniga Wara Rila Sima Yidaraga, Baliroga, Salumumelia, Baliroga, Uzu, Wibisani, Ga, Wada, Veramagaga, and Lumpian, the Lumpio. Uzu, Wibisani, Ga, Wada, no? Now, Tagrasia, Brukuna, and Ozuro, Uzu, Miwa, Wiwi, Da, Pisani, Ga, Wada, Rila. Alukuna, Alukuna, Dala, Nabupia, Dala, Nabupia, like this, Uraga, Tamabo, Rubio, Alabia, Tamabo, Rubio, Alabia. ไอ้อุซนุแล้วเว้ยดีเสียอัตถกราเสียมาพ่นเปียแล้วอุซนุบ่รู้น้าเลยมารองซะรอตะหลอดดิสีมาတော့ตะมัดบ่เปียน้าเลยล่ะเนาะนับปุ๊ซ่ายเองတော့มาตะมัดบ่สุเมอะมาอุซุวะวิปัสสนีก็วาระตองลีปุ๊ซ่ามาတော့บ่เว้ยတော့ตะมัดบ่เปียนับปุ๊ซุเมตะมัดเปียวรู้ยาดิโหตองลีปุ๊ซุรอเมปุ๊ซุอีบ่เปียน้าล่ะเปียอะแล้วตะมัดบ่เปียน้าล่ะเปียอะรู้อะรู้ชัดๆอะรู้เมียนเลยอะเปียอะรู้ตะมัดกูอะมาตัวเสียรอบ่รู้เปียตองซะรออุซุ
ada bosi dia jual apa ya? Macam bosi dia naik lah. Lepas itu ada dua di mana, nampak apa dia lah? Biar macam tu je. Biar macam mahu huru biar naik lah apa ya? Tapi orang macam biar macam tiga cara lah. Orang macam saya di nampak dua orang, nampak dia jinak. Wah, macam ini macam apa dia jangan tu je.
สิบบ่ได้อกบ่มีสงสอตีกาถลาละตะแกเปียวมาซื่อตีกาสอละเตียหมู่บ่ยะอะแทกระจังทบยาละตัวอะหลุမျိုးบ่ยะเออตูเน้ดาละอภွင့်เน้ยินตะนี้ละอภွင့်นี้ฉิบาละตะนี้ละอภွင့်ตัวโลยินทัดแท้เปียนมีตัวอะหลุบ่ยะตีกาตะมาละอะหลุลาละอะยาอุซนวะละตีกาตะมาละอเปียวมะคันอะแทกระตะมาละอเปียวมะคันจิงยินนับผู้ชินนับผู้เปียต้มผู้ชินต้มหมู่นุเปียน่าละบ่ยะกั่วกูละเปียหลุยะเราอะอุซุเมวะวุเปสนิกะวาดา အဲ့တော့နဘုပြန်ခွဲပြတယ်ဆိုတဲ့ကောတမအဖွင့်ဘောပဲဘာဖွင့်တော့နာဖွင့်အာဘောတောင်းနနာတို့ရှင်တို့ရင်ပြန်ပြောမယ်အာဘောတောင်းနနာအရန်လက်နံပါတ်ကြီးတယ်တောင်းနနာဖွင့်တတ်ရင်လည်းပဲကိုယ်တိုင်ထက်ကရာတီကဆရာဖြစ်တယ်ဖွင့်တတ်ရင်လည်းလွယ်လွယ်ပဲပြောမယ်ဘာပုတ်တုံးလို့အရင်ခေါ်ရမယ်ဗျဘာခေါ်ရမလို့ပုတ်တွေသိန်းသန်းကလေးမအောင်မိပါနဲ့ပုတ်ကြီး၄ပုတ်ပဲရှိပါတယ်နံ
ဒီမှာနှစ်ပုတ်သုံးပုတ်ဆက်ထားမှာအဲ့ဒါဘာဖြစ်ရောတမဘုရားအဲဒီမှာတမဘုမလို့နှစ်ပုတ်ခွဲရတွေ့လာဗျာဘုရားလားရာဇဘုရားရာဇရဲ့ဘုရားနှစ်ပုတ်နှစ်ပုတ်မလို့ဟိုမှာနှစ်ပုတ်ဆက်ထားမှာသင်ခွဲလိုက်ပြီရေညောဘုရားတွေတွေ့လာဗျာသောပေါလားရေညောဘုရားတို့ခွဲလိုက်တာလားရှင်းဖို့မှာဝိပဿနာလိုက်တာလားရှင်းဖို့မှာဝိပဿနာလိုက်တာသောပေါလားဗျာဒါပြန်အဲ့လိုရှင်းလင်းရတဲ့ဘုရားနှစ
ာပြောတာတော့ဆိုလို့ရှိရင်ဟာတမဖွင့်မယ်ဆိုရင်ငါဝိပတ်ဖို့ရမှာခဏခဏပြောရလေဝိပတ်ဖို့လက်တမဝိချူပါတယ်တော့ဝိပတ်ဖို့လက်တမဝိချူဝိပတ်လေးနဲ့ဖို့ရမှာတွေ့လားဗျာအဲ့တော့သူကရှင်းမှာဥစုမေဝဥစုဆိုတော့သိဝိပတ်ဖို့ရယ်ဘာလို့ဆိုတော့အာအာဤဤဥဤောဆိုတဲ့ကာရဏနေမှာအာကာရဏဆိုလို့ရှိရင်အောပြုတယ်အံပြုတာရှိတယ်အာကာရဏမှာဆိုရင်သိဘက်ကိုခြေတယ်အားစားပြီးတော့ဟိုအောအဆုံးထိအဲ့ကာရဏနေမှာဆိုလို့ရှိရင်သိဘက်ကိုခြေတယ်ဟုတ်လားဗျာအဲဒီမှာဥစုဆိုတော့အဲ့ဒီကြံတဲ့ကာရဏနဲ့ပါနေဟုတ်လားဗျာဥဇောဥစာနဲ့လုံးလို့မရဘူးလေတော့သိဘက်ခြေထားတယ်လို့သိရတယ်ဩသူသိဘက်ဖော်တာဖော်တဲ့ပုံပေါက်သိဘက်ပြန်ခြေနေတယ်ကြွလားဗျာအဲ့ဒါရှင်းရလဲသိဝိဘအဲ့နောက်ကလည်းပဲနောက်ရှေ့ရလဲပထမပေါ့နောက်ကလည်းပထမချင်းတူဘူးလားတူရင်ကမ္မတရေတွေ့လားဗျာပထမချင်းတူရင်ကမ္မတရေအဲ့ဒါကမ္မတရေဆိုပြတာပေါ့အဲ့လိုကအာဘောပေါ်ကန်းတို့ကြည့်လိုက်တာဗျာကြည့်လိုက်တယ်ဘာလို့ဆိုတော့ဒါဘာပုတ်ဖွင့်တာတော့ဒါနံပုတ်လားဟာအချက်ပုတ်လားဥပဒရာပုတ်လားနိဘပုတ်လားအဲ့လိုနဲ့ကြည့်လိုက်တာဗျာအဲ့ဒီကြည့်လိုက်ရင်နံပုတ်ဆိုရင်နံပုတ်နဲ့ကိုပေါ့အချက်ပုတ်ဆိုရင်အချက်ပုတ်နဲ့ကိုပေါ့တမပုတ်ဆိုလို့ရှင်လဲအဲ့နံပုတ်ဖြတ်ပြလိုက်တွေ့လားဗျာတမပုတ်ဆိုရင်နံပုတ်ဖြတ်ပြလိုက်အဲ့လိုဖျက်ပြလို့ရှင်ဒါပြီးတော့တာပဲလေဗျာအဲတူတော့ဒီမှာနှစ်ခုဖျက်ပြလိုက်တော့တမတ်အာဘောဟုတ်လားနော်အဲဒီကိုကြည့်ပေါ့အဲဆာမျက်နှာဟောကြည့်လိုက်သူ့အဖြေကိုသွားကြည့်လိုက်ပေါ့ဆာမျက်နှာ90မှာအာဘောဆိုတာပြန်ပြောမယ်အာဘောတောင်းနနာဆိုတာပုတ်တင်ပုတ်ရဲ့အနှက်ကိုဖော်လိုက်တာပုတ်ကြီးလေးပုတ်အနှက်ကိုဖော်လိုက်တာဟုတ်လားဗျာဒီမှာတမတ်ပုတ်မှုလို့တမတ်ဝုကျိုဖော်ပြလိုက်တာအမစာမျက်နှာ50နဲ့တက်ပါကြည့်ခါယူဝကြဥစုမေဝဝိဝိဒပစ္စနီကဝါဒာဖြင့်ဥစုမေဝဝိဝိဒပစ္စနီကဝါဒာဖြင့်သူအစီမှာဤတကံပိဆိုပြီးဟောရှိသေးတယ်ဤတကံပိအပဟရိတဘာဆိုရှိသေးဟဲ့လားဗျာအဲ့တော့ဘာလို့စမရေးတာတော့ဦးနဲ့တရရင်းနေပဲစဖို့ရတယ်ဝုကျိုလည်းပဲစဖို့ရတယ်ဟဲ့လားဗျာအဲ့လိုလည်းမအောင်တော့ဤတကံပိအပဟရိတော့နောက်မှရေးတာသူဥစုမေဝဝိဝိဒပစ္စနီကဝါဒာဖြင့်ဥစုမေဝဝိဝိဒပစ္စနီကဝါဒာဖြင့်နဘုဖျက်ဖျက်ရတာတမတ်လားတမတ်ဥစုဝိပစ္စနီကပုတ်ဥစုဝိစီဝိဥစုဝိပစ္စနီကဝါဒာပုတ်ကိုဥစုဝိပစ္စနီကဝါဒာပုတ်ကိုဝါဒာကြံနေရလေဟလားဗျာဝါဒာပြန်တိုက်ပေါ့ဥစုဝိပစ္စနီကဝါဒာပုတ်ကိုဥစုမေဝဝိပစ္စနီဥစုမေဝဝိဝိဒပစ္စနီကဝါဒာဥစုမေဝဝိဝိဒပစ္စနီကဝါဒာဥစုဝိပစ္စနီကဝါဒာဟုဥစုဝိပစ္စနီကဝါဒာဟုကမ္မတရတမဝစန္ဒထပြုအမိဟုသိစေပါသည်ကမ္မတရတမဝစန္ဒထပြုသိစေပါသည်ဝိဇုမန်သမယအဘိဓါနထအဘိဓါနထသံဝန်အဘိဓါနထသံဝန္ဒနာတမဝိဇုတိတမပုတ်ရဲ့အ내ဖြစ်တာမို့လို့တမလိန်ပုတ်ရဲ့အ내ဖြစ်တာမို့လို့တမာတလိန်ကထသံဝန္ဒနာဟုတ်လားဗျာတမာတလိန်ကထသံဝန္ဒနာ
အမှန်တော့ပြန်ပြောပြအောင်ပဲဗျာဥဒုံနည်းနည်းရှုပ်နေတယ်အမှဝိဝိဒလေးတော့လိုင်းနာလာလိုက်အဲဝိဝိဒဥဒုံတို့ဥစုဝိပစနိကမှာဝိရဲ့ဝိဥပဒရာဘုရဲ့အနှက်ကိုသိကြထားရတာနော်ရောနေတာဗျာဥစုမေဝဝိဝိဒပစနိကဝါဒါဖြင့်ဥစုဝိပစနိကဝါဒါပုဂ္ဂိုလ်ဥစုမေဝဝိပစနိကဝါဒါဥစုမေဝဝိပစနိကဝါဒါဝိဒါလို့မဆုံးနဲ့နော်သူမွေးပုံနဲ့ဆိုတာလားဗျာဥစုမေဝဝိပစနိကဝါဒါဥစုဝိပစနိကဝါဒါဟုမတူဆူထားတာကြံနေလို့အတိုင်းဖြေရထားလားဗျာအဲ့တော့တော့အဖေကနီးပင်းတယ်လို့ပြောရင်နီးမရောက်ဆိုအဲ့ဒါပြောတာပဲဆန္ဒအတိုင်းလဲဆိုရင်ဘယ်ရမှာအတိုင်းဖြေရတာတမ္မာတရတမဝဆနာထပြွာမြူသိစေပါသည်အဲ့ရမယ်နော်အမကမ္မတရဆိုရင်တော့မှဥစုမေဝမှာဧဝအကွာလိုင်းတာမေဝအကွာလိုင်းတာလိုင်းတာပြီးတော့အဲ့မေဝရဲ့အထက်ကရေးထားပေါ့ဧဝအဝဓာရဏအနဲ့ပါဠိဘာသာမှာဧဝကအဝဓာရဏအနှစ်ရှိတယ်ဧဝံကနိရတနာအနှစ်ရှိတယ်ဧဝံဤသို့ဆိုပြန်ညွှန်းတော့လားဗျာဟာဒီလိုဖြစ်ခဲ့တာဒီလိုဆိုခဲ့တာလည်းပြန်ညွှန်းတော့နိရတနာအနှစ်ဧဝဆိုရင်အဝဓာရဏအနှစ်ဝါဒံတော့တားမြစ်တာပေါ့အဲတော့ဝါဒံတော့တားမြစ်တာဧဝလို့တွေ့တယ်တွေ့တယ်ကိုယ်စိတ်ထဲမှာဆံဝဲသမားဘယ်လိုဖြစ်ရမလို့ဆိုအဝဓာရဏလို့ပြောင်းရတာလားဗျာဒါကြောင့်မလို့ကမ္မတရေသမားကိုမျိုးထဲမှာအဲ့မှာအဝဓာရဏရေးတာတွေ့လားတခြားမဟုတ်ဘူးအဲ့တော့ဧဝနဲ့ဖွင့်လို့နော်ဧဝဒီဝါဒရဏအနှက်ရှိခြင်းကြောင့်ဧဝနဲ့ထဲဖွင့်တဲ့သမတ်ကိုကမ္မတရသမတ်ကိုဘာလို့ခေါ်တော့ဝါဒရဏကမ္မတရသမတ်နော်သမဝိဂျိုလို့တည်ပြီးလို့ရှိရင်နံပါတ်1အကျမ်းမြင်သမတ်6မျိုးရဲ့နာမည်ပြည့်တတ်မယ်အဲကြောင့်တည်ပြီးတော့အကျမ်းမြင်ကမ္မတရလို့စောက်ပြေးပြလာတွေ့လားဗျာဒုတိယအဆင့်သမာသောစတုရထတာတဲ့စတု4အထ84အမြောက်8 4832သမအကျေ32ပါးရှိတယ်သမအကျေ32ပါးရှိတယ်ရုပ်သတိမှာသမာသောစတုရထတာတဲ့အဲကြတော့ပထမဦးဆုံးအကျမ်းမြင့်အပြင်သမ6မျိုးရဲ့နာမည်ပြည့်တတ်ရမယ်သမ6မျိုးရဲ့နာမည်ပြည့်လိုက်တဲ့ခါကျတော့အဲကောင်ကမ္မတရေသမတ်ဗါတယ်တော့ကမ္မတရေသမတ်ကမ္မတရေသမတ်9မျိုးထဲမှာလည်းပဲသမအကျေ32မျိုးရဲ့ပြောလိုက်တဲ့ခါကျတော့ဧဝပါဏိတိအတွက်အဝါဒရဏလေးထည့်လိုက်မယ်တွေ့လားဗျာအာကျမမဟုတ်နော်အော်အီဝါလေးကြည့်ပြီးတော့အဝါဒါရဏကိုရေးလိုက်တာအဝါဒါရဏကမ္မဒါရီသမတ်ညဘလားဗျာအာအတိကျပြီးညလားဗျာအာဘောလိုတော့ဝိကျုနေနာမည်ပေါ်နာမည်တန်းပေးရတယ်ဝိကျုစူတော့နေမရအောင်နာမည်ပဲပေးထားရတယ်အသေးစိတ်မပေးထားဘူးဆိုလို့ရှိရင်တမ6မျိုးအချင်းနဲ့ပေးထားရတယ်ဟုတ်လားဗျာညဆိုအောင်ဗျာညဆိုမယ်ဥစုမေဝဝိဝိဒပစ္စနီကဝါဒါဖြင့်ဥစုဝိပစ္စနီကဝါဒါပုဂ္ဂိုလ်တောင်ဝန္နနာဆိုတဲ့အတိုင်းမြဲတောင်ဝန္နနာအဖွင့်အထက်ကရားနဲ့စဖော်ရတာဟုတ်လားဗျာ။ဥစုမေဝဝိပစ္စနိကဝါဒာဝိဒမထဲနဲ့ဝိဒဝိဥပဒရာဖို့တိကျဖွင့်တယ်မလို့နော်။ဥစုဝိပစ္စနိကဝါဒာဟုလို့ပြန်ဆိုပါသေးရဲ့ဗျာ။ဝါဒရဏကမ္မတရိသမဝါဒရဏကမ္မတရိသမဝစနထပြုရမည်ဟုသိစေပါသည်။ဝိချုံမှန်သမျှအဘိဓာနာထဝိဇုံမန္တမယတော့အဘိဓာနာထတောင်းဝန္နနာတွေ့လားဗျာဒီမှာတမဝိဇုံတိတမပုပ်ပြီးအနှက်ဖြစ်ခြင်းကြောင့်တမာတာလိင်္ဂထတောင်းဝန္နနာတော့အဘိဓာနာထတမာတာလိင်္ဂထတောင်းဝန္နနာအဘိဓာနာထတမာတာလိင်္ဂထတောင်းဝန္နနာတွေ့ရတာလေးဗျာဒီထဲမှာမပါလို့အဘိဓာနာနာတမာတာလိင်္ဂထလူရည်နေအသီးချာရေးပေးပါဗျာဟောဒီမှာအကျန်းကြီးတဲ့ခါကျတော့အကျန်းကြီးကမကြည့်တတ်မှဆိုလို့အကြောမှာဝိဝိဒလေးကြနေဘူးလားဝိဒလေးပေါ်တော့ဝိဝိဒဟူသောဘတ်ဖြင့်ဝိဝိဒဟူသောဘတ်ဖြင့်ဝိဥပဒရာပုတ်တိဝိဝိဒအနှက်ကိုဟောတည်းဟုသိစေပါသည်တကယ်လို့ဒီမှာရေးထားတာဝိဤလို့ရေးထားတွေ့လားဗျာအဲ့ဒါဝိဥပဒရာပုတ်ဤဝိဝိဒအနှက်ဟောတည်းအဖြစ်ကိုသိစေပါသည်တွေ့လားနောက်ကတော့အဖြစ်လို့ရေးမှမလို့ရှေ့ကဤနဲ့ရေးတာတွေ့လားဗျာဒီနေ့ပြောတာဟောနောက်ကအဖြစ်ဆိုရင်ရှေ့ကဣဘုံတွေပါတယ်တာမန်နဲ့ဆက်ဆက်တာတွေ့လားဗျာအဲအဲ့လိုရေးတာဥစုံတော့မှရှေ့လင်ရတယ်အမှတ်ရတာရင်းကျလို့ရှေ့လင်ရလို့ဒီဘက်ကဣနဲ့မရေးဘူးအဖြစ်နဲ့မရေးဘူးဝိဥပဒရာပုတ်တီ
วิธานั่นก็ฮอดดีหูด้วยล่ะเบี้ยตุ๊ชินหนูแน่มาอย่างล่ะเบี้ยไอ้อันนี้แหละตะแกพี่ยาเลยพี่รู้ยาเลยไอ้ที่ตรุหมูยินอันนั้นพี่รู้ฉินเนาะชินเลยยาเลยวิอุปตาระปุอิวิวิระอันเนฮอดีอิอภิโกนะดูพี่ยาล่ะเบี้ยดังแม้ไอ้หนูหมูยาเลยใจตรุพี่ยาเลยนอกก็อภิบาลุอิเนซ่าล่ะเนาะนอกก็อภิรุไม่ยีรอวูสรุฉินชินยาเลยอิเนไม่ยีรอเนวิอุปตาระปุตีด้วยล่ะเบี้ยวิอุปตาระปุตีวิวิระอันเนฮอดรีหูติสีบาติวิลาอุปัตตระปุล่ะอุปัตตระปุตุยอันเนล่ะอุปัตตกะลิงกัฏฐะล่ะอุปัตตกะลิงกัฏฐะตังวนนะนะอะเราดูคุณน่ะပြောနေတာဟောวิဆိုတော့มูยิงก็วิวิฑาတွေ့ล่ะเปียอะเราไปอตุกอยิไล่တော့วิอะเราไปตู้เปลี่ยนยิไล่เปลี่ยนมิแล้ววิอันนั้นก็บาร้องဆိုတော့มูยิงปุ๊บเปลี่ยนยิไล่တော့วิวิฑาတွေ့ล่ะเปียအဲ့လိုမြန်မာနိုင်ငံမှာအဲ့လိုမသိဘူးဝိနဲ့ဘာတော့ဆိုရင်မင်းဘလို့ချက်ခဲ့ဘူးလို့စဉ်းစားကြတာဟာဝိဝိသားတယ်ဗျာဟိုဝိစားတဲ့ပုံကြီးပဲတွေ့လားဗျာအဲ့လိုမှတ်ထားရတယ်ဗျာလွယ်ချင်းလွယ်ချင်းအဲ့ဒီလိုတော့အဲ့လိုသူတို့ပြောသူတို့မသိဘူးဝိသားဘူးရင်ပုံအဲ့တော့အတူကောင်ကြီးတော့ရှေ့ရအလုံးလေးနေပြောလိုက်တော့ဝိပြန်ချက်လိုက်တော့ဝိသားပြန်ကြီးတာပြီးပြီဒါပဲတွေ့လားဗျာအဲ့လိုဥပဒရာပုံအဲ့တော့သူရလိုက်မချတော့ဘူးတွေ့လားဗျာလိုက်ချတော့ဒုက္ခကင်းတာဟာဝိနဲ့ဆိုင်ဘာလို့ရှိတော့ဝိသားရှိတယ်ဝိသေသားရှိတယ်ဝိကရရှိတယ်တွေ့လားအာသူနဲ့စားတာပဲပို့ရှင်တော့တုတ်ထုရှိတယ်တုံတရာရှိတယ်တွေ့လားဗျာအဲ့တန်းကိုယ့်ဟာကိုအဲ့ဒါကိုယ့်ဟာကိုဖော်နိုင်နေနေအဲ့လိုကိုယ့်ဟာကိုမဖော်နိုင်ဘူးဆိုရင်တော့ဖော်ပြထားပြီးသားတွေ့လားဗျာဝိသေသလားဝိဝိဒလားဝိကဒလားဆိုအမှဝိဝိဒလားဖော်ပြပြီးသားတွေ့လားဗျာအဲ့ဒါမျိုးဒီနေရာမှာဝိဝိဒတို့ဝိရုဒ္ဓတို့အများရှိရတဲ့အဲ့ဘာဖြစ်လို့ဒီနေရာမှာဝိဝိဒတို့ပြောတာတော့နဲ့သူဆင်ရလဲတလန်းဖခင်မကောင်းတဲ့ကိုပြောနေတလုံးနဲ့မို့အများကြီးတွေ့လားဗျာသူကလည်းဖခင်ကောင်းကြောင်းနဲ့ပြောမြန်နေလိုက်ပြောနေတာပြောတဲ့စကားတွေကများတယ်တွေဝီဝီဓာလို့ပြောတာသဘောပေါက်လားသူဆရာလည်းဖျောက်နီးမျိုးစုံနဲ့ခဲ့ရတာသူရဲ့တပည့်ဗျမတတလူလင်ရလည်းပဲနီးမျိုးစုံနဲ့ချီကျူးတာချီကျူးတဲ့စကားလုံးတွေများတယ်ခဲ့ရတဲ့စကားလုံးများတဲ့အတွက်ဝီဝီဓာသဘောပေါက်လားဗျာဖွင့်ညွှန်ဖွင့်နာမောအဲ့တိုင်းညပြီနော်အဲ့တော့အသေးစိတ်ကြည့်ရတာဗျာဝီဝီဓာဆိုရင်ဝီဥပဒရာဘုရားအဲ့နဲ့သူတိကျဖို့ရတယ်ဒီထဲမှာမပါဘူးဗျာဝီဝီဓာဖြင့်လို့ရရတယ်ဗျာဝီဝီဓာဖြင့်ဝီဝီဓာဖြင့်အဲ့တော့အကျေရေးမယ်ဆိုရင်တော့ဝိပိဒဟူသောတန်ဝန္နနာပတ်ဖြင့်တွေ့လားဒါမှမဘူးမှမဖြေတော့ဘူးဒီတန်းကြီးလည်းအမှတ်ပေးတာမလို့အတူကောက်ဘက်တွေကိုလည်းဖြေတော့မယ်ဝိပိဒဖြင့်ဝိပိဒဖြင့်ဝိဥပဒါရပုတ်တိဝိဥပဒါရပုတ်တိဤကိုတီလို့ဘာလို့ပြန်လိုက်တာတော့နောက်ကအဖြစ်မထက်တော့မှမလို့ဟုတ်လားဗျာတကယ်လို့နောက်မှဦးဇင်းတို့အဖြစ်နဲ့အဆုံးသတ်ပြီးဖြေမယ်ဆိုရင်တော့ရှေ့ရအီးနဲ့စားရတယ်နော်သူတို့လည်းသဘောပေါက်ကြအောင်ကိုရေးတယ်ကိုကန့်အောင်ရေးဗျာဝိပိဒဖြင့်ဝိပိဒဖြင့်ဝိဥပဒါရပုတ်တိဝိဝိဒအနှက်ကိုဟောတရီကိုသိစေပါသည်ဝိလာဥပဒရာပုတ်လားဝိဒလားအနှက်လားအနှက်မို့လို့ဥပဒကလင်ကပဋ္ဌသံဝန္နနာလားဥပဒကလင်ကဋ္ဌသံဝန္နနာလားကဲဒါဆိုရင်ကဲဟောတော့ဝိအာဘောသံဝန္နနာပြီးတော့သိစားစမ်းစားကြည့်ဟိုကောင်ကတမတ်မို့လို့တမတ်မို့လို့တမတ်ဆိုနမ်ပုတ်မလားတမတ်မို့လို့တမတ်ပုတ်လေးဖော်ပြလိုက်တာဝိကျုလေးဖော်ပြလိုက်တာနှစ်ပုတ်ခွဲပြလိုက်တယ်လုံရနမခွဲတန်ရင်အဲ့ဒါတမထကရာဆရာပဲတွေ့လားဗျာဟာဝိဝတ္တရဘဝိဒါနာရာလို့ငွေလေးပေါ်ပြလိုက်လို့ရှိရင်အဲ့ဒါဥပတ္တရပုတ်ထကရာပဲတွေ့လားဗျာကဲနောက်ဆုံးကျတော့အာဘောဆိုတော့ဘာတော့ပုတ်လေးပုတ်ကိုအနဲ့ပေါ်ပြနေတာဘာလဲတော့ပုတ်လေးပုတ်ပါနေပေါ်ပြနေတာသဘောပေါက်လားဗျာအဲ့တော့အာဘောတောင်းနာတော့ပြန်မျိုးမယ်အထကရာတီကာရေးပုံပြန်မျိုးမယ်ပုတ်လေးပုတ်ရဲ့အနဲ့ကိုပေါ်ပြနေတာဘာလဲတော့ပုတ်လေးပုတ်ရဲ့အနဲ့ကိုပေါ်ပြနေတာရောက်လားဗျာအဲ့ဒါအာဘောနော်အဲ့တော့အတူကောင်းမှတ်မယ်အာဘောတောင်းနနာဖော်ပုံရဲ့ဒီနံပါတ်6အာဘောတောင်းနနာဖော်ပုံရဲ့အထက်နာရေးပေါ့ဗျာပုံလေးပုတ်ရဲ့အနဲ့ပုံလေးပုတ်အနဲ့ဖော်ဖော်ခြင်းသည်ဘုဒ္ဓနာဖော်လို့ရတာပဲတဏ္ဍာမသွားထင်နေမလို့ဒီလိုပြောတာပါဗျာမင်းသားတဲ့အဲ့ဒါကိုချင်းရမင်းရဲ့နောက်မှာတီကိုဖြင့်အာမဤ၌တခုထက်လက်သမားဆိုတော့မင်းဤသားတွေ့လားဗျာဟုတ်ကိုတို့ထက်တာဘူးလားထက်ပါတယ်အမြန်မာလူထက်တာပဲဟုတ်လားဗျာပါဠိလိုကြတော့ရင်ညောပေါ်အသားယူပေါ်ဟုတ်လားဗျာမြန်မာကတော့ဤဝိဘတ်ပေါ်ဗျာမြန်မာဥပဒ်ဆိုတီဝိဘတ်ကိုဝိဘတ်ဖြင့်ဝိဘတ်လို့အဲ့လိုခေါ်တယ်ပါဠိလာကြအဲ့လိုမဟုတ်ပထမဝိဘတ်ဒုတိယဝိဘတ်တတိယဝိဘတ်လို့ခေါ်တယ်တွေ့လားဗျာပါဠိပါဠိလိုပြောမှာပေါ်ပဲဘာမှဘာမှလို့ပြောတာပေါ်ဗျာအဲ့ဒါအဲ့နဲ့ဖော်တာပဲလေဒါမင်းအာဘောဖော်ရဲဆိုတာဘာတော့ပုတ်လေးပုတ်ရဲ့အနှက်ကိုဖော်တာဟုတ်လားဗျာဒါပုတ်လေးပုတ်အနှက်ဖော်ခြင်းသည်ပြီလားအာဘောတောင်းနနာမီအဲ့လိုအချုပ်ပြန်ရတယ်ဗျာဟုတ်လို့ဘာလို့လုံးနေမှမသိဖြစ်နေလဲတာအာဘောတောင်းနနာမီ
ตาวนนาสรพ่นสู่ราอัจฉกระณะดุดุเวอะโบตาวนนามีอิอนัตตะอัตถะพอสู่รากะกะถาตะนี้บะดุขอรองอัจฉกระตาวนนามีบีล่ะอ่าเนาะอัจฉกระมีอิดุดุเวเปียตาวนนาอัจฉกระโหถ้าเราบ่มาโนอนัตติยกูกูไรอัจฉกระเสียผิดตาเวดุดุติยะวุฒิโนบอกได้ดีกาสรเสียหมอบุดุละอัจฉกระเว ဒီကစောတရားတော်ထင်နေဦးမယ်ဗျာဒီကကြီးတော့ဖတ်ကြည့်ဟိုဒီကကြီးကလည်းဘုဇတိတိပုံတော်လည်းတွေ့လာဗျာဟုတ်ဘုဇတိတိပုံတော်လားတဲ့ဟိုဒီပုံနဲ့ဖော်ပြတာလားဖော်ပြတာပါဘုရောမှာရှိတဲ့တပစ္စည်းကဘုဇတိတိတိုက်ဆိုတော့ကတုတာရဏအနှက်မှာတက်တယ်ဆိုတော့ကတ္တအနှက်ကိုဖော်ပြတာတွေ့လာဗျာဟုတ်ပါဘုရားကြီးကတိတတ်တယ်ဟာတွေ့လာဗျာဟာကူမှာဘာမင်းမဖြစ်တတ်တယ်ဟာတွေ့လာဗျာဟောအဲ့လိ
ပြောမယ်တပြီးတော့ကဲဒီနေ့အာဘောကိုအကြမ်းမြင်ပြောအောင်အာဘောဆိုတာထက်ကရာတကြမ်းလုံးကြက်တော့ကြီးတီကာလေးကြက်တော့ဖွင့်ဘီရိုနဲ့ဘယ်နှလုံးဖွင့်မယ်ဘဒုရဲ့အနှက်လေးမျိုးပေါ်ပြနေရတော့ဟုတ်တယ်မဆူလို့ချင်းနှစ်ပုတ်ပေါင်းထားတော့ပေါင်းထားမှန်းသိအောင်ခွဲလိုက်တယ်တွေ့လားဗျာဟုတ်ဟာဝီရကြတော့ဥပဒရာဘောဥပဒရာဘောအတူကောက်ပြင်းတယ်အတူကောက်ဆိုအစီလေးပြန်ရေးလိုက်တယ်ဝူးပြီးထားတယ်တွေ့လားဗျာဟုတ်ဟာပဲအဲ့လိုအနေကလေးတွေပေါ်ပြတော့ဘာလို့ခေါ်တော့အာဘောတန်ဝန္နနာကျွန်တော်တော့မလုပ်ပြမယ်နော်ဒါလည်းအချမ်းများတော့သိတော့ဗျာအခြေခံမဲ့ဗျာကဲတော့ကြအောင်